ရထားတန်လန်ဖြတ်ကူးရင်အတိုက်ခံရတဲ့လူကြီးနှစ်ဆင်မြင့်တက်လာအောင်လုံခြုံမှုအဆင့်မြင့်တင်မှုမြန်မာပြည်ထောင်လုပ်ငန်းကဆောင်ရွက်နေပါတယ်ဒီကြောင့်ကိုတော့ဒေါ်လေးလေးမွန်သတင်းပေးပို့ထားပါခင်ဗျာရန်ကုန်မြို့ပတ်ရထားပိုင်းအဆင့်မြင့်တင်ရေးစီမံကိန်းနဲ့ပတ်သက်ပြီးမြန်မာမိရထားနဲ့ဂျိုက်ကာလေးလာရေးအဖွဲ့တို့ပူးပေါင်းဆောင်ရွက်နေတဲ့ရန်ကုန်မြို့ပတ်ရထားပိုင်းအဆင့်မြင့်တင်ရေးစီမံကိန်းအကြောင်းဆွေးနွေးပွဲမှာမြန်မာမိရထားပိုင်းကတာဝန်ရှိသူတဦးကပြောကြားသွားတာပါဒီလိုလေးပါချက်ဒီလိုလေးပါကြောင့်ထားတိုင်လာမော်နမင်လာပညာမပြည့်လာဆိုပြီးတော့ကျွန်တော်တို့နေလာကျွန်တော်လည်းပြင်ကျွန်တော်တို့တင်နန်းပြည့်တဲ့တော့ဒီလိုမတက်ဘူးပြာကျွန်တော်ဖြစ်လိုက်ဟုတ်တယ်ကြာလက်လည်းမကြည့်ဘူးပြီးတော့ဒီဆောင်ပြီးဆောင်နဲ့ခိုင်းပြီးတော့ဘုရားနဲ့တောက်ပါအဲ့တော့တိုင်းမှုနေတဲ့ဒီဘက်ကတိုက်ယထာတိုက်လို့တည်ဆုံးမှုမြင့်မားနေတဲ့အဓိကအကြောင်းထဲမှာအနေရကင်းတဲ့အကာရံတွေမရှိတာလဲပါဝင်တာကြောင့်လုံးကြုံရေးတိုးမြင့်မှုရှိတယ်လို့လဲဆိုပါတယ်ဒီလိုတည်ဆုံးမှုတွေထဲမှာယထာနဲ့လူနဲ့တိုက်မိတာနဲ့ကားနဲ့ယထာတိုက်မိတဲ့အပိုင်းတွေမတူတဲ့အပြင်လစဉ်တည်ဆုံးမှုနှုံးกว่าခြားတယ်လို့လဲဆိုပါတယ်ကျွန်တော်တို့ရဲ့တော့ breaking distance လို့ပြောတယ်ဘလောက်กว่าဝင်ဘယ်နှမိုင်လုံးနဲ့ကောင်းဘလောက်ပဲရပ်တိုက်နိုင်တယ်လဲဆိုတာကြည့်ပါအဲ့တော့ fresh မှာတော့ကားတိုက်ရတယ်ကတ်ရတယ်နဲ့ပို့တိုက်နိုင်တယ်တန်တန်းနဲ့ယထာပေးရပို့တိုက်နိုင်တယ် fresh ရတယ်အဲ့တော့ပြုတ်တက်ဆိုသွားတယ်နောက်ဆုံးနိုင်ငံတကာနောက်ဆုံးပြန်ပေါက်တာเนาะဒါပေမဲ့မြေသားနေတိုက်ရိုက်လို့ဘယ်မှာဖြစ်မှာမဟုတ်ဘူးဒီအတွက်ကြောင့်တစ်ဖက်မှာလည်းအချက်ပြမီးစနစ်ပိုင်းဆက်သွယ်ရေးပြောဆိုရေးစနစ်ပိုင်းတွေကိုဂျိုက်ကာအဖွဲ့ကထောက်ပံ့ကူညီมาဖြစ်ပါတယ်လက်ရှိရထားလမ်းပိုင်းစီမံကိန်းကိုရန်ကုန်ဘူရာကြီးနဲ့ပဇွန်တော်ဘူရာကြားကလွှဲပြီးရန်ကုန်မြို့ပတ်ရထားလမ်းပိုင်းတစ်ခုလုံးကိုတိစောက်မြင့်တင်မှုတွေပြုလုပ်တော့မှာပါရန်ကုန်မြို့ပတ်ယထာလမ်းမိုင်းလက်ရှိအခြေအနေကယထာတန်လန်းကြောင်းဆိုးရပျက်စီးနေတာတန်လန်းချိတ်ဆက်တဲ့ဆက်ကြောင်းတွေမခိုင်ခန့်တာတွေတန်လန်းခင်းကြောက်စလစ်ခဲတွေနေပါတာကြောက်စလစ်ခဲတွေနဲ့ရွှွန်နုံမြေကြီးတွေရောနှောနေတာတွေလည်းလက်ရှိဖြစ်ပေါ်နေတာတွေကြောင့်တိုးမြင့်ပြင်းစင်လှုပ်ဆောင်သွားမှာတွေလည်းရှိပါတယ်ကျမလေးလေးမောင်မ